ไม่ใส่เป็นผมนะเนี่ยผมมาเลยนี่โลกเสียนี่มันงาสกาบย้อนนี่ลิ เนี่ยคงเนี่ยคงไม่ยินเลยนี่ไม่รู้เรื่องเยอะเลยไม่ยินเลยไม่ยินเลยเหรอไม่รู้เลยกันเลยไม่รู้ไหมเนี่ยหาเลยฮะทำไมที่เราเรียกเชฟมินาสิวอะไรไหมล่ะสิวอะไรสิวอะไร Hello. ไม่บาลูกอ้าวบาลูกเลยเก็บดีมาบาลูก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 บาล
不信他的蔡北没办法说阿弟了呀呀阿哥我住这里啊嘿妈妈你都对了你看我明天吃面吗？一点点肉了。哎，哎，你面孔不漂亮。啊，面孔，哪面呢？那毛毛来找了不啦？真的话，丢面孔，我过来也没骗你，也没骗。啊，现在毛子毛来捞你啊喽？昨天面头在洗的要完没喽？啊，阿哥啊，明天来胡大伟，我不丢完那么丢，哎，那有可拉的嘛？毛毛那么丢掉，你别弄来吧喽。哦。我不丢嘞路，因为条江南那么长，这个世界是啊，我由于没得买毛了，好点啦，好点啦，好点啦，好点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 ，我昨天搞了今天拉乌的耶，拉乌的啦，拉乌的，给给给，多少？不是，就那话多没好在哩，面孔没有白撇多嘞，没留样嘛。啊，我好多话不讲着，我乌白的菜，你爱白菜别落没？嘿，没来多少咯，妈，你俺说伊那嘛，人家不一地拉么了呢？伊那路要天路也看下来没？走走走，过年你只能认得一下，也不认得。啊，那片嘛拉油没了。爸爸，没没得没得。没，挂着。都咱们家公买票多，对家了。对不啦？哎呀妈嘞，这出事了，买票没买么对？那公没钱，别打听嘞。你看我把路借的。哦，故意的，上路你嘛不？嗯，你公爷哪儿去了？我不是搬到旁边了的。过来过来，都咱们公爷不路别走，地来了。啊？啊不路地嘛了我。爬嘞，俺风浪跑的，你是俺表姐，俺谁做的？谁敢弄嘛？说，俺不来好了，问姐姐而已。不能不能啊！队长，啊，我老人家记得，哎，这不我白龙来了，我跟他讲，我过年到我家那个，就老他丢，还阿姑丢，
မှလည်းပြောထားကြဘူးသူရေတော့ကျွန်တော်ဒီနေ့ရေနဲ့ပတ်သွားရေးတရားရဲပုံလေငါလည်းသူတောင်းဆိုလုံးလုံးမကောင်းတဲ့လို့မိတ်ဆက်ပေးလိုက်တာအခုငါပဲမျက်နှာပြက်ရတယ်အာနာလိုက်တာမျိုးထိုက်ကိုမင်းကငါပြောပါတယ်သူတို့နဲ့တိတ်မရောပါနဲ့လို့ဟဲ့နေတော့မဖြောက်တာသူများအကြောင်းအတင်းပြောနေလားဟဲ့ဒါဟိုတောင်းရောက်ထဲကမမောင်မှလားဟုတ်တယ်ထင်တယ်ဒါကြောင့်အမလေးစော်တေးလိုက်ဝင်လာနေပြီနေရလေငါ့ကိုတစ်ခါဆိုတစ်ခါနော်မျက်နှာပြက်အောင်လှုပ်တတ်တယ်တနာလို့မိတ်ဆက်ပေးရအောင်အာမနာတတ်ဘူးဘောပါကြီးနောက်တစ်ခါမိတ်ဆက်ပေးရင်လေအဆင့်သူညာရင်သူလေးနဲ့မိတ်ဆက်ပေးကြမှာဟာရုပ်ရကတော့သူ့လောက်မဟုတ်ရင်အဆင်ပြေပါရဲ့မြတ်ခုံးမွေးရေးတဲ့မိန်ကလေးဖြစ်ရင်ရပြီဟဲ့နင်ကဘယ်လောက်လာလို့ငါတကယ်ကြုံလာပြောနေရဩမုံကြံပြန်လာရွေးတယောက်ပဲလိုက်ရဲလိုက်ပါရဲအပေါင်းသင်းတွေကညီတို့အကုန်လုံးကတော်တော်မကောင်းတဲ့သူတွေပဲဝဝဖြူနေညို့သွဲညီတို့လည်းတငယ်ချင်းဆိုတဲ့စကားလုံးနဲ့အမတန်တို့ခံစားရတယ်ဟဲ့ငါတို့ကအမှန်ပြောနေရလေငါတို့ပြောရမှာမှားပါပါလေမျက်မှောက်သာနေရောသဘောကျတယ်လို့ရှာနိုင်လို့လားမရှာနိုင်သူများမိတ်ဆက်ပေးအောင်မျက်နှာပြအောင်မလုပ်နဲ့လေမမောင်ရေဘာလို့တော့မလားတောက်ချင်ဘာမှတောက်ချင်ဘာလို့မတောက်ချင်ညီတို့စောင့်ကြည့်နေလိုက်လေငါသူစားမမောင်ပါညီတို့ရှိရောညီတို့အားလုံးထက်သာရုပ်ရည်ရောအကျင့်စရိုက်ပါကောင်းတယ်မင်းသားလေးလိုလူကိုလက်ဆွဲပြီးတော့ညီတို့ရှိမှငါခေါ်လာပြမယ်အမလေးမောင်မောင်ရဲ့လှုပ်လိုက်ပါနင်သာလှုပ်နိုင်ရင်ငါတို့ကတိုင်းတိပြည်တော်နင့်ကိုတောင်းပန်ပေးလိုက်ရမယ်စောင့်ကြည့်နေပါနောက်နေ့ငါမွေးနေ့မတိုင်မှာညီတို့ငါ့ကိုတောင်းပန်ရမယ်လို့သာမှတ်ထားလိုက်ကျုပ်တို့ဆိုတော့ရည်ရဘာသားလေးဘာလေးလဲရှော့အားလုံးပြောချင်တာရှိတယ်သူသားမထိတ်မလန့်တာကြီးပဲလို့လားဘာလဲပြောအတီးပြောမှအတီးချာနားထောင်ဟုတ်တယ်ငကိုပြေမောင်းစေတောင်းမလို့လားနားထောင်ပေးလိုက်ပါကွာမမောင်းဒီမလေးဘာပြောချင်လို့လဲပြောမောင်းရည်စားထားတော့မယ်ဘာဒီမှာသကားပြောရလဲအထိုးခံကြရလားအာနေသားမအောင်မင်းရလဲမမောင်းသိချာစဉ်းစားပြီးပြီလားမထားပါဘူးအလုပ်လုပ်ဖို့ပြောတော့ရည်စားထားမယ်ဟဟ ला မဖြစ်နိုင်တာလေစိတ်ကူးရင်မြန်ပြီဟုတ်ဆိုကညကုံငွေပြတ်သွားတာအာရုံရောပါတိပါဟဟ ला လှုပ်ဖြင့်လှုပ်မယ်မရှိရီမန်းကြဘာမှမသိဒါနဲ့မှရည်စားထားခြင်းတည်းမမရည်စားထားတော့လုံးဝမရဘူးနော်နေ့ကကျမအနေဆုံးရောက်နေတာနေပြုံးရင်ခံရမယ်ကဲနေကြစမ်းပါအောင်ဝမ်းမမပြောလို့ဆိုတော့နားတော်ပေးလိုက်ကြပါဦးဘာနားတော်ရမလို့ဘိုင်းစားမထားရင်လူကိုကြည့်တော့ကလေးလိုခွေးလိုနဲ့ဒီသူများနိုင်ချင်တာခံရမှာเออโลเอลงจิเนาะงาต่วยเนี่ยมาไอ้กองซ้วยโทมาพี่ลิมอมๆอ่ะนี่ไอ้ไม่เยเจ็ดแต่ปုံเซนเนี่ยဆိုလို့ရှင်လေအနေခံရမှာกว่าအာတွေ့လားမောင်ဘာမှဘူးမှမရှိကြဘူးမောင်ကြီးစောင်းထားရင်လေဒီရင်ကလူလည်းဘူးမှကြီးစောင်းထားကြတယ်ဟဲ့ဟဲ့ဟဲ့နေပြန်နေရှင်เนาะမဆိုင်တဲ့သူတွေပါတိုင်ပတ်အောင်မလုပ်နဲ့နေ့ကနေမြက်ခုံးမွေးပြတ်မှာရေးစားထားခြင်းနဲ့ဖြစ်လာလေเนาะအဲ့နင်းကိစ္စငောင်းနဲ့မဆိုင်ဘူးသာပြန်ပြီဒီမြက်ခုံးမွေးကိစ္စပဲအဲ့မဲတူကြအောင်မဲတူခုံးမွေးလာတာ哦မဲတူဘူးရိုက်လိုက်လို့လည်းမသိဘူးတွေ့ပြလိုက်မောင်ဘာကိုကောက်တော့ပြတ်သွားအကောင်ဝေးပြက်လေရီစားထားပါပဲမသိဘူးသိဘူးရီစားထားမယ်အကောင်ရီစားထားမှာပဲရီစားမထားရင်လေမုံလည်းမစားဘူးထမင်းလည်းမစားဘူးဘာစို့ဘာမှမစားဘူးခန်းထဲရိုက်လေပြေထွက်တော့ဘူးထဲမှာပဲငတ်ကပ်ပြီးနေတော့မယ်သေးသေးကိုရော်လေကိုရော်လိုက်ချုပ်ချယ်နေရောတော့ရီစားထားတာမထားတာလွတ်ထားလိုက်ပေါ့မင်းပါစကားပြောရလဲအမင်းညမနော်ဟာငါမသိပဲနေမလားတက်ပဲ16နှစ်ရှိနေပြီတော်တော်သူဖြစ်သူခံပါကွာမင်းကလည်းကွာမင်းကြီးမှကြောင့်မသိရကြရပဲဒီလောက်ကလေးဆန်တာကိုလေအဲ့တခြားကောင်တွေကငါတို့သူ့ချစ်တယ်လို့မျိုးချစ်နိုင်ပါမလားသူခံစားမှာစိုးလို့ပါကွာကိုကြီးတို့ကရှိုးဆွဲလွန်းတာပါဗျာလိုက်အုပ်ထိုင်အောင်ကြက်တောက်လည်းမဟုတ်အဲ့အောင်တွေ့ကောမင်းကိုကြီးအဲ့လိုမပြောနဲ့လေဟာကိုကြီးတို့ကလည်းရှုံ့ညာပဲအရင်ဆုံးမမအောင်ချောက်ဘူးလို့ရီးစားထားတာနောက်မှသူစိတ်ကောက်ရင်တည့်ရတိုင်းလေခေါင်းကလည်းတအားမှားအဲ့နဲ့တကယ်မထွက်လာဘူးလို့အေးဟုတ်တယ်เฮ้ยหึมีตั๋วจ่อวะหึบ่มีลงมาเลยมีแม้ตู่มูมูเนี่ยไล่ย้ายได้มั้ยล่ะอ๋อไอ้มา CCTV ตัดหาเลยหมดเว้ยเนี่ยเนี่ยอปู่ไอ้ลงมานี่เนี่ยมีไม่รู้ดีไอ้มานี่แหละนี่กูบ่รู้ชื่อโหลเลยเนี่ยมีตั๋วจ่อวะย่างตั๋วจ่อไม่ย่างรู้สิมีตอกเสียเวรรู้ไม่ย่างอตงซีช่อไล่มาเนาะอ้าวไม่รู้ไม่ย่างดิเนี่ยมาวายก็ไม่ย่างฮะเนี่ยเนี่ยไม่ย่างโอ้อ๋อเอ๊ะเก้าเนี่ยကိုလေးကံကောင်းပါစေရော့ကိုလေးတို့ကက်ဟာဘာကြီးလေး
ซอลเลยเด้อไปซอลเลยเด้อกูเลยไปหิจาละไม่เต็มမောင်ညီမလေးကိုလေးလေးညီမလေးကြိုက်တဲ့အသားချောင်းချက်ထားတယ်လာစားပါလားမစားဘူးမာလာရတာလေးလေးဆက်ဆက်လေးဟာမစားဘူးမစားပါဘူးဆိုဒုက္ခပဲမာလာနဲ့တော့မရဘူးဆိုငါဘယ်လိုလုပ်အောင်เอ้ยมาหาเปาะฮัลโหลมิวมิวฮะง่าโหเลยง่าเปาะได้ไหมมูหลอปูปิซ้อมมาแฮง่าไอ้ยังไปซ่าหนิบีอ่ะเมียเอาซิมิตั้วซ่าเลยฮ่าง่าซ่าโลไม่อยากอูง่ากวยเนี่ยพยายามตัดทาโลบ้าพยายามตัดเด้สั่นคว้าได้ฮะล่ะถ้าสนนี่ก็ซอยเลือดตั้วอยู่บ่อ่าห่มมาบ่อูอ๋อกดตั้วแหละยงตั้วบ่ฮะล่ะทำไมใจดำบ่าวมะล่ะกูทวยทำไมใจบ่าบ่าง่ากะยูไซเสียล่ะเนี่ยไงนี่เลยเป็ดอ่ะง่าเวกะยูไซลูกบ่าหึลูกบ่ามิวมิวเลยลูกบ่าน้องง่ายังไปซ่าหนิลูกบ่าเอ้ยบ่าเอ้ยบ่าพี่ๆพี่ๆดันเนี่ยคณะเราส่งเนาะง่าเมย์ซี้ตั้วเนี่ยล่ะง่าสั่นคณะส่งไปเนี่ยอ่ะง่าเมย์เปลี่ยนล่ะเนี่ยนี่สิตั้งล่ะแกมะเนาะดาเป้เนาะလေဒါကိုသူတော့ဆက်ဆက်ပေးပြပါနော်အေးပါဘာဘယ်သူလို့အပြောလဲမထဲအောင်အမောက်ပဲဆိုတော့လေရနံပါတ်မမပါနေတော့ဒီတိုင်းမဲ့ကိုသူကလက်ထဲပဲရအောင်ပေးပြပါနော်ဟုတ်စိတ်ချမနော်လေဟုတ်ကျေးဇူးပါလေဟုတ်မိုးလေးလာပေးပါလားဘာလုပ်ပြီးပါလဲဟယ်လိုဘာဆိုနေလို့ဦးရီအောင်ခုန်နေပါသေးဆိုမှအခုတည်းရောက်မလာသေးဘူးလားမျိုးမျိုးရဲ့အေးလာနေပြီဟဲ့ခဏလေးဘာစကားပေါ်မှာမလို့အောက်ဆိုမမြင်လားနော်ငါရေးပိတ်ဆောင်နေပြီနော်ဒါပဲဒါပဲလာနေပြီလာနေပြီဘူးဘူးကလည်းမသိပါဘူးဘူးပြေးလို့ဘယ်မှမသိလဲမောင်ရအများပဲငါတို့လိုရတာ။ညာလေနေပတ်စားချင်မှာလက်ထဲမှာမကုန်နေအောင်ငါကြာကြနေတယ်။တော်ချာနေကိုလေးထွက်လာငါတို့မမိပါအောင်မေ။အဲဘာကိုလေးထွက်လိုက်ပုံပုံပုံ။ဝေနတ်။အိုး။ဟဲ့နိခနာကွယ်နေအမမောင်းနေမှာမြင်မှာပေါ့ဒါဒီပတ်လား။ဝါမဖြစ်ဘူး။ฮัลโหลกุนนี่เจ้าบ่าซายีมึงมาบ่เล่นมาท่าเกยอูล่ะอ๋อมาท่าเกยหยอกเลยกุนนี่อ่ะมากุนนี่หีเนี่ยตู่ล่ะมะนี่อ่ะจนเตมโลเว้ยหุ๊ดเด้ท่าบ่ลงลงนี่ตรงมามี่ดาหุ๊ดเด้อะห่าจ่องอ๋อจนกุนนี่อยู่เป้เมียเปียวซะเว้ยกุนนี่เนี่ยน้อมมาลายอยู่เมย์ซุบิจนอะเต็นต้นหลบพี่รองาถั่วล่ะลูไม่อยากลูบ่กว่าอ๋อดีนี่ก็ไม่ลงมาเนี่ยเปียดีนี่อ่ะแมนยูไนลูเกยเป็ดเด้เปียตีตาตั้วซ่ามะลูฮะมึงมะนี่อ่ะได้เป็ดเด้ดีนี่ได้เป็ดเปียมีล่ะฮ้อအာဆိုမနေ့ပြန်လာဖို့နော်အာလာဖို့မယ်ဗျမနေ့ပြန်စိတ်ချက်မနေ့ပြန်တော့ဆက်ဆက်လာဖို့နော်လို့အာအဆအဆအဆနော်စိတ်ချက်ဒီနေ့တော့နားပြရသေးပြနော်ဒါပဲနော်ကိုနေကြီးဟောဒီနေ့ကံမကောင်းပါလားဒီနေ့မှစိုက်ကားပိတ်ရတယ်လို့တော်တော်ကြည့်မအောင်ပဲကောင်းလေဟမ်အချိန်နေမကောင်းလို့ဂိတ်နားရတာနဲ့အချိန်နေကောင်းလို့ဂိတ်ပိတ်ရတာနဲ့ဟောင်းနေမအောင်မသိဘူးဟောလေမလေမင်းရောမပဲတေရောမပဲမဲတူဟာလန့်တာကွာမင်းကလေဟာဒီနေ့ကတော့ကန်စားတာတွေမဲမောင်တာပဲဟေးအေးဟုတ်ပြီဒီနေ့တော့လေမင်းကငကြော်ကျွေးမယ်ငါမစားတော့ဘူးเนาะမင်းမဲစားရည်တော့ဟာ
ကဲလာမဲတူလာမမလေးညီမလေးနေလေတော်ရောက်နေပြီစာဟုတ်ပေါ့ဒီမလေးမမုံတိတ်ကြိုက်တဲ့ပေးခေါက်ဆွဲလေးလှုပ်ထားတယ်ထွက်စားပါလားနော်ပေးခေါက်ဆွဲလေးပူပူနွဲ့နွဲ့လေးဟုတ်ခါတူတာစိတ်ကောက်မပြေလို့ရှိငါကွိုင်းတက်မှာဟုတ်ချေအရလေးနေလေးတပတ်လောက်ကစ်လိုက်ရတယ်ဖြစ်တယ哇တယောက်တည်းလောက်အရပလင်းလေးဝယ်ထားတော့ဘာဖြစ်မှာမဟုတ်လို့လေဟုတ်လောငါမှာစိတ်ညစ်လို့တောက်ကြဖိန်ကန်လေးတော့မရှိဘူးဟွတော်တော်သုံးမကြတဲ့ကောင်လေးခန်းနေရတယ်ဘာတမ်းမှမကြရတော့ဘူးဆိုတော့ငါလမ်းတိတ်ကိုပြေးပြီးတော့တရားတော့သွားပလိုက်ကောင်းမယ်ထင်တယ်ဟုတ်တယ်သွားမယ်သွားမယ်ဟာကိုဟုတ်ကိုကြီးမင်းအပြင်သွားမလို့လုံးနေတယ်မှတ်လားဟင်ညမင်းမသွားနဲ့နော်မမောင်ထမင်းလည်းမစားဘူးမှတ်လားဒါလည်းပြရပါလားအေးတော်ကြခန်းထဲမှာတခုခုဖြစ်နေဦးမယ်တရားစောင့်ကြည့်တာညမင်းဘယ်မှမသွားနဲ့နော်ငါမျိုးအတန်တန်မှားရယ်နော်အေးပြောအေးတော့ဟုတ်အခုသိနေပါလား CCTV များတက်တာโอ้ดูเนี่ยล่ะแหละต้าพี่เนี่ยล่ะจริงๆเนี่ยอ๋อดีๆเนี่ยดีๆอ่ะบ่มาแหละโอ้มาล่ะบาลูดิโยจีเนี่ยซ่อนเนี่ยแหละถ้าต้าเนี่ยไม่ไล่ปูกะจะบ่อู้อ้าโยจีอ่ะโยซู้ไล่ด่ากว่าดีซ่ามะล่ะหึอ๋อดาอีอ่ะไม่กลัวดาอีโยซู้ไล่ด่ากว่าต้าเดี๋ยวดีเดี๋ยวดีซ่าမတော်မတူမဲတူမင်းမဲစားတာပေါ့ကျော်တမလားမဲတူလားမလားစားလားတင်းရှိရရှိရမယ်တဆုံးအာဝိုင်းတယ်တော့အာအာအာဝိုင်းတယ်အာအာရေချိုးလို့မအာဝိုင်းတယ်我要把你叫醒光了啊啊一转场了没一转场了没再有再有还有了没还有了没啊还有了没啊今天就你送姐妹给叫我说把姐妹给你要叫叫个 BDS BDS မညီရေမြားတကောင်းမှာသုံးစားလို့မရဘူးအစိုးဆုံးကဒီကောင်ငါးကောင်ဟာငါခွာထားတဲ့ပလင်းတွေကိုဒီကောင်ဘိုင်ပြတ်ပြီးသူယူယူပြီးတော့ရောင်းစားတယ်ကို့အကိုကြီးတို့ဆိုပြီးတော့ပြန်ပြီးတော့ဝယ်တိုက်မယ်じゃမရှိဘူးဟုတ်ပြီမယောင်းသေးပဲနဲ့ဒီနေ့ကြံသေးရမှရှိမှာမင်းအာဆွေရုံမပြေ
哎呀，我这公鼻子要笑你啊呗！啊，哪里面了？哎呀，夸！咋了？咋了你？把那个，把那个啊！咋样了？我们杨队没抢到路，木林，接住先，接住先，接住先，大哥喂，你用爱接住先，谁能拿铁来来比我？啊！我这是公主那边要哭我追啊，那个别动啊！啊！你那么穿的，我那么丑啊！啊！妈的，他们的狗娃，这不要把他当把你娃，你妈的呀！没路没路呀，我们赶紧！没得，苦到我们路呀，苦到我们路呀，公姐。啊！搞来的。毛毛哎，你妈嘞？啊，哎呀，那毛没了呗，没多少年了。哈，你讲我，阿爹阿妈哪里在？到我猫里边咪？要你擦，要你擦，要你擦，哎呀！啊，过来，母里边咪啦？哇，你讲妈妈我底下记得不？我到我妈哪里好？到猫到你来滴？都了嘛，刚洗了没？过来耶，把你到到老母里啊！他妈的，到我。哥，哦，都没一天呢，哦，叫谁回家嘛了？好了，哦，还要是明不明呀？明谁我过关呀？你先别了呀，啊，你先别了呀，还骗人家在哪里？你一天你没搞，小你要明天妈妈我抓背来，都如今来弄个表布嘞。好，别个个手机啊，好，得了么？这老乡现在讲话，你没叫他，你也没抓背手抓背来，你有谁不好嘛？要谁别了你？啊，没有了，我骗了，对的，嘿哟，生病了，嘿哟。毛毛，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 阿丽，哈，哪来的？你他妈厉害嘞！嘿，毛毛，他，毛毛，嘿，毛毛，毛爷。你到哪呀？你到哪？呀呀，到哪？啊啊啊！这边的，这边的，我奶奶离的。啊啊啊！哎，啊啊啊！喂，呀呀呀呀！你有这家记者是吧？哦，别弄，别弄，别弄。这边的别看了没？对啊，对啊，没落了，没落了。都落在山那头里边了，没树片那边的土地。没让你晒，没搞搞片的，你们羡慕了？哈，大米。大米你不在干盘田里嘞？你那里穿的多？哎哥，你低价了。低价了我。哎哥，俺如何把路往买，钱往买，皮往买？妈妈
mama no yeah mama mama no yeah mama lele na phin ne cha ba mama no yeah mama